تبقى قديمة هم نازل مالوريز زوم هم ليو هم ليو تانوري بي كيسان بدا بيو بيان ساما بونو بيان كاما بو With all the knowledge so far attained, the student may now essay the harmonizing of some plain melodies. You go to the Yachi Tare, Atibinamiane, Chanova, Chongaria, Yosine, Tanzin Lirio, Harmony Lobo, Adanway, people to choose a chijas over it, they could choose a chijas over it, no? All the preceding principles are in force. She has secured a colonel, Tinja Tare, as working tools, we have now common cocks in the third, three positions, first immersions, second immersions, cadences. Common cock here, three positions, she may, first immersion, she may, second immersion, she may, who cadences, she may, who are. Since I've been doing my Kisaria, General Puvino Nemiana Labono, Asanoa, General Sabio Dua, position the moon of a locate, now first immersion of Jobjacare, now second immersion Tene, who cadences by Paravivono. First of all, let us work out together a good, substantial, well sounding harmony for the following melodies. Pramado Nine, General D. Alma Pitare, the Atape. For variety and practice, let us work in the skill of G. Belu hamnai so ame so aw tu a di ma number ita biyo pyan myo shin na le da chan lo le la ma phit de no here is a melody to be harmonized let us study it out note by note numbering each one kuna chan lo byo lo no di di ko number ita tha biyo note de long chin si ko chan lo a le la ji ja so de no tin ne 3565 di no number 1 ka ba le so yin Nematika Chanoa Kijima, no? Kijima, so Nematika Chanoa, the tonic chord, I don't view a masuro. So we must use the tonic chord, a GBD, preferably with its root in the bass, no? Chanoa, the tonic chord, so the opening chord, the tonic chord, the masuro, the pita melodia, G, so D, so G, so G, so we have a fit position, Pimabo, no? Now, basso, do a rugo bass, my time, eh, no? How we know? Number two, Ajaro, melody nuka C. C may be the root of the chord C E G or the third of the chord A C E, but it may not be the fifth of the leading note chord. I see C note ga chano wa aro akolong chong mong myo sin na ma phyan che byo akolong phit nai ji sin na C ya chano wa C E G ye root phit nai lo A C E ye third le phit nai ne de da bi di ne chano wa leading note chord phit tok ke fifth lo ma phit nai u de aro di ne ma leading note ga ba de chano byo wa F sharp F sharp, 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 F root in the bass, octave position. General, CG cocko, Rugo bass might have your usual like jazz or octave position, or no? Number two. Number three, B jarro. B may not be the root of the chord BD F sharp. Since we have used the preceding chord in the root or octave positions, but B may be the third of the chord GBD or the fifth of the chord EGB. Tatia no ka B. B no ka B D F sharp get root of a pin and wood. Baso she call my general root position, the more audio position, don't get it. Position to a Biama, oh, or emma. Number two comma, audio position, general don't get it. Number three comma, you chess ya general root or audio position, you know, yarrow. Third position, a fifth position, you know, yarrow. Oh, you know, I don't do a error of your up. B R, B D F sharp get root of a pin and oh, she are.
cock which no rule position, rule or chip position, don't get looked at. Dabbing male, PR, GBD at the left hand row, general EGBA, fifth left hand and edit. Let us select the former. Former's a Shia gong, you like jazz or a GBD or you like jazz or a GBD or you like so a third position, Pietro. This we discover to be the tonic chord, and as a second inversion is admissible. Let us try one. Diosa or Genoa tonic chord man, teach Genoa, Tiwari at Dredge or Genoa, second inversion at Dinyama, Genoa. Bear in mind, however, that we could not have employed a second inversion of the tonic at this point had we not, by looking ahead, discovered the possibilities of following it by the dominant chord. By looking ahead, discover the possibility of following it by the dominant chord. Dominant chord ka naga line and chi chi de su ra wo matwe wu so yin. No, had we not matwe wu so yin, chano ro wa di niya ma at this point. Now we could not have employed a second inversion of the tonic. Chano ba do ba lam. D note no ka Dominic ka mai ma phit de dwe na ma Dominic ka lai nai chi shi ye le shi de ka jaro di na ma tou won jano wa tonic ka ke second machine tou mo chan sa ya wa la bo a khwin ye ya wa la bo jano ka do de ka lo jano wa da o chu chi lai lo da de mi a mo kwe ne jano wa g lo nga lo jano wa cha co phit ni me so yin na ma Dominic ka lai nai ne a chi ni ma shi hu so a ti wa de ka ma jano wa di tonic ka ko a yan ka yo jano wa second machine lou chin ne lou lo mi ya o da o jano byo chin na since we must here use a dominant chord and SD is a dominant in this scale, we know that we must write the chord D F sharp A root in the bass. D R T B D R vale D scheme are dominant pin. General dominant or general atoma is raw. So D F sha EU or D U Rugo base what have you or D F sha EU don't like it. Number five ajala G may be the root of the chord G B D or the third of the chord E G B. But it could not be used as the fifth of the fifth of C E G since that will give us two fifth position in succession. G R number five by G R. Chano G B D root left hand no. Chano E G B at left hand no. Tabe di ne le. C E G A no fifth of a pin no. C E G A fifth to left so ye. Chano shima le ta number four ko le fifth position don na jwe. Fifth position na ku zai don lu pi do ma so lu. Fifth position ku zai don lu mi ao le. Position tu da ma don ma so. Chano fifth position lo lu mi ao lu. Fifth position ko chi lai le. Chia fifth position, naga fifth position mi ao. Tan le ru be ya. Ah tu ka ba yu lai le so lo. As a preceding chord is the dominant, let us make a deceptive cadence by writing E G B, E in the bass. Chia ko ka chano wa dominant ko phit de atwe. Number four ko ka dominant ko phit de atwe. Di nia ma chano wa
deceptive cadence cadence ကိုအသုံးပြုပြလိုက်ကြဆိုတဲ့နော်အဲ့တော့ EGB deceptive cadence ဆိုတော့နောက်ဆုံးက cadence အဲ့တော့ဘာလိုက်မလဲဆိုတော့ဒီ disk ရဲ့ sub median chord ဖြစ်တဲ့ EGB ကိုနော် EU base မှာထားပြီးတော့နော်နောက်ကလိုက်ကြဆိုဆိုပြီးတော့ဒါကျွန်တော်က number 5ကကြတော့ကျွန်တော်ကနံပါတ်4နဲ့နံပါတ်5ကိုရဒီအဆက်အနွယ်ကဘာဖြစ်လဲဆိုတော့ဒီနေရာမှာ cadence cadence တကူကိုပြီးတယ်ဘာ cadence လဲနော် deceptive cadence ဖြစ်တယ် deceptive cadence ဟုတ်ကဲ့ခုနကမှသူကနောက်ကဘာလိုက်လဲဆိုရင် sub median chord လိုက်တယ်နော်ဟုတ်ပြီနော်အဲ့ဒါလေးသိတာအဲ့တော့သူကအခွင့်အရေးရရဆိုတော့ကျွန်တော်တို့ရဲ့အသိဒီအသိဉာဏ်တွေအကုန်လုံးထည့်သွင်းပြီးတော့ကျွန်တော်လောက်တာနော်ဘာလို့ဆိုတော့ကျွန်တော်တို့ကဟိုရိုးရိုးကြီးမစဉ်းစားတော့ဘူးဒါကို cadence စဉ်းစားမယ်ခုနကခုနပြောလို့ပါလေ first machine ကိုစဉ်းစားမယ်နောက် second machine နဲ့စဉ်းစားမယ်စသဖြင့်ပေါ့နော်အာ number 6ကကြတော့ဗာလဲဆိုရင် number 6 chord ကnook က a note a note က a maybe the root of the chord a c e or the fifth of the chord d f sharp a but not the third of the chord f sharp a c for two reasons a ကျွန်တော်တို့က a c e ရဲ့ root ဖြစ်နိုင်တယ်လို့ကျွန်တော်က d f sharp a ရဲ့ fifth လည်းဖြစ်နိုင်တယ်တဲ့ဒါပေမဲ့ဒီနယ်လဲကျွန်တော်ကနော် F sharp AC ရဲ့ chord ကတတ်တော့မဖြစ်နိုင်ဘူးဆိုတော့ကိစ္စမှာအကြောင်းပြချက်နှစ်ခုရှိတယ်တဲ့အဲအကြောင်းပြချက်ကဘာ၄လဲတဲ့ what are these reasons ကျွန်တော်ပြောပြပါအနံပါတ်6ဖြစ်တဲ့ပြန်ပြောမယ်နံပါတ်6ဖြစ်တဲ့ကျွန်တော်ကနံပါတ်6ဖြစ်တဲ့ကျွန်တော် A note က ACE ရဲ့ကျွန်တော်က root ဖြစ်နိုင်တယ်ဒါအရှင်းတယ် D F sharp A ရဲ့ fifth လည်းဖြစ်နိုင်တယ်ဒါပေမဲ့လည်းကျွန်တော်က F sharp AC chord ကကျွန်တော်တို့ကသတ်တော့မဖြစ်နိုင်ဘူးတဲ့မဖြစ်နိုင်တဲ့အကြောင်းကအကြောင်းပြချက်နှစ်ခုရှိတယ်။ I what are these reasons? I reasons ရပါတယ်တဲ့။အဲကျွန်တော်ပြောပြပါ။ပြလာမည်။ဟုတ်ကဲ့ဆရာ။မိခွန်မရှင်းသေးဘူးဆရာ။မရှင်းဘူးလား။ဒီ signature တခု။ဟမ်?ဟယ်လို?ဒီ signature တခုကြီးကြီးမှဖြစ်နေလို့မမူအဲ့လားမဟုတ်သေးဘူးအဖေကအဲ့လားမဟုတ်သေးဘူးဒီစင်ကအကြောင်းပြချက်နှစ်ခုရှိရဲ့ပြန်ပြောမယ်နံပါတ်6ဖြစ်တဲ့ A note ကတဲ့ A ဒီမှာ A ဆိုတာသူကဟိုနေမဟုတ်ဘူးเนาะကျွန်တော်တို့ဟိုဗါလေမင်းတော့မင်းနေဒီ A note ကိုပြောတာ A ဆိုတာ A maybe the root of the chord ACE or the fifth of the chord DF sharp A I A R ACE ရဲ့ root ဖြစ်နိုင်တယ်လို့ DF sharp A က fifth လည်းဖြစ်နိုင်တယ်ရွေးချယ်စရာနှစ်ခုကရပါပြီဒါပေမဲ့ဒီနေ့ तू ကသတ်ပြီးတော့ तू ကโอ้ๆชินเลยว่าอภิเษกตัวอกลงปลาโจ๊ะๆเสร็จเลยพี่แล้วเราโหเรียนเปล่าลงได้คําตัว A อ่ะเนาะ F sharp AC ขอดแกตัดတော့ไม่ผิดไหนหูเนี่ยไอ้ตัวไม่ผิดไหนเนี่ยอะตั่วดีไม่ผิดไหนเนี่ยดีเคสมาอาจารย์ปัญญาจะนึกชื่อไอ้อาจารย์ปัญญาเนี่ยบาเลยเนี่ยฉันก็บอกป่ะกูอ่ะ70 F sharp AC อ่ะ F sharp ดิมินิสรอ่ะตะเจ70ก็ผิดเนี่ยตะเจทําไมตะกูนอกตะกูอ่ะบาလီဒင်းတော့ဖြစ်တယ်။အဲလီဒင်းတော့က 70° ကဖြစ်နေရအဲ့ဒါအကြောင်းပြချက်တစ်ခုလေ။နောက်တစ်ခုကပါလေ။မတိဘူးဖြစ်နေတယ်။ရရတော်လေးပါ။အဲ့ဒီအကြောင်းပြချက်နှစ်ခုကပါလေ။တစ်ခုကတော့ရသွားပြီ။ 70° ကဖြစ် chord ဖြစ်နေလို့နောက်တစ်ခုကပါလေ။နောက်တစ်ခုကပါလေ။ subject ဖြစ်ရဆို။ဟမ်?တာနှစ်ခုဖြစ်တယ်။နိုင်။တာ။ဟမ်?တာ။ပါလေ။တာနှစ်ခုဖြစ်နေတယ်။တန်းနှစ်ခုဖြစ်နေဆိုမမှန်သေးဘူးတကွတ်အာမမှန်သေးဘူးအော်နာနေပြောတာပါလေအနာနေပြောတာဟုတ်တယ်လေ sorry ငါနမ9နဲ့6နဲ့ကြည့်ရမှာမလားဟုတ်တယ်ဟမ်ဟုတ်ကဲ့အဲနမ9မှာသူကပါလဲဆိုရင် तू ကနမ9ပါခုနပြောလို့ဟမ်နမ9ပါကော့သုံးလိုက်လေဆိုရင်အော်ကျွန်တော်ကဘာကတတ်ဟုတ်တယ်နာနေပြောတာဟုတ်တယ်လေဆိုငါ4နဲ့9နဲ့သွားကြည့်နေလို့အဲ့တပ်ပိုဇီရှင်တစ်ခုစတိုင်းဖြစ်နေလို့ပေါ့ကျွန်တော်ကသွားပါလားနံပါတ်5မှာ EGB sub median chord ကိုသုံးတယ်ကျွန်တော်စိတ်ထဲမှာ fifth position တစ်ခုဖြစ်ရမယ်ပြောရမယ်လို့ငါတင်နေပြီးတော့အဲ့နည်းနည်းပြောတော့မှားတယ်လို့ပြောနေ very good sorry အော်နံပါတ်5မှာကျွန်တော်က sub median chord ကို third position သုံးထားတယ်အော်နံပါတ်6မှာလည်းကျွန်တော် F sharp AC ကို F sharp AC chord ကိုရွေးချယ်လိုက်မယ်ဆိုရင်ကျွန်တော်က third position ပဲဖြစ်သွားမှာဆိုတော့ third position တစ်ခုထပ်သွားမှာမဟုတ်လို့ပေါ့ဟုတ်ပြီနော်ဟုတ်လားအကြောင်းပြချက်ကအကြောင်းပြချက်နှစ်ခုကပြန်ပြောအောင်ပထမတစ်ခုကဗာလေ 70° chord ဖြစ်သွားမှာဆိုလို့နောက် reason ကဗာလေ third position နှစ်ခုတက်တိုင်းနှစ်ခုထပ်နေလို့ဟုတ်တက်နော်နော်
တော့ဗ ारे ဗ ारे ဗ ारे အဘာသူပြောတာ no two cocks in succession be in sorry same position လာသူပြောထားတယ်နော်အ position တူတဲ့ကောင်းတစ်ခုစလိုက်မရအောင်လို့ပြောထားတယ်စီကန်းချက်တောင်းကြီးပါမယ်လေအဲ့တော့နော်ဟုတ်ပြီအဲ့ဆိုရှင်းပါပါပြီ thank you thank you အားလုံးlet us make it the root of the court ACE and try air flux immersion since this will give contrary motion between the outer parts ကျွန်တော်ကဒီနေရာမှာကျွန်တော်က group ACE ကွက်ကဲ root အနေနဲ့အသုံးပြလိုက်ပါတဲ့ ACE ကွက်ကဲကျွန်တော်က ACE ကွက်ကဲ cock ကို flux immersion အဖြစ်အသုံးပြလိုက်ပါတဲ့เนาะဘာဖြစ်လို့လဲဆိုတော့အဲ့ဒါကကျွန်တော်ရဲ့ဒီ outer parts ကိုကျွန်တော်က contrary motion ပေးတာဖြစ်လို့motion နဲ့ကျွန်တော်ကကြည့်ရအောင်ကျွန်တော်ကခုနပြောတဲ့ position နေ first immersion second immersion cadences motion ဒါမျိုးတွေပေါ့နော်အဲ့ဒါကြီးပါကြည့်ရအောင်ဟော contrary motion လိုချင်တဲ့ခါကျတော့ကျွန်တော်က5နဲ့6မှာ6 cock ကိုကျွန်တော်က6 cock ကိုကျွန်တော်ဗာသုံးလိုက်လို့ဆိုရင်ခုနပြောလို့ပါလေ6 cock ကိုကျွန်တော်က ACE cock ACE cock သုံးလိုက်တယ် ACE cock ရဲ့ first immersion သုံးလိုက်တယ်ဟော base မှာ C ထားမှာပေါ့နော် put C in the base and double A or AO ကျွန်တော်က root double လုပ်လိုက်တယ်ပေါ့ root double ဟုတ်ပြီဟုတ်ပြီနော်ဓမ္မ7ကိုဆက်သွားမယ်မဆယ်ဝဲနှုတ်ကပါလေ F sharp maybe the third of the chord D F sharp A if we try this chord with its root in the bass we will like it far better than B D F sharp the only other chord that we could employ F sharp ကကျွန်တော်တို့ဒီ F sharp A ရဲ့တက်လည်းဖြစ်နိုင်တယ်တက်ဖြစ်နိုင်တယ်တဲ့တကယ်လို့ကျွန်တော်တို့ကဒီ chord ကိုသုံးမယ်ဆိုရင်တဲ့ဒီ chord ကို root ကို bass မှာထားပြီးသုံးမယ်ဆိုရင်ငါတို့ဒီ F sharp A chord ကနောက်နောက်သုံးနိုင်တဲ့ chord တစ်ခုဖြစ်တဲ့ D F sharp K A chord ဒီ B D F sharp ရဲ့အများကြီးပို့ပြီးတော့ chainId တယ်ဆိုတာကိုတွေ့လိမ့်မယ်တဲ့နောက် chord တစ်ခုသုံးနိုင်နေဆိုတာနောက်တစ်ခုသာနေသုံးနိုင်သေးတဲ့ chord ဖြစ်တဲ့ E minor B D F sharp ပေါ့နော် B D F sharp တဲ့ပို့ပြီးတော့အများကြီး far better than ဆိုတာ B D F sharp တဲ့ပို့ပြီးတော့ကျွန်တော်တို့အများကြီး chainId တယ်ဆိုတာတွေ့လိမ့်မယ်အဲ့တော့ तू ကပြောတာကကျွန်တော် D F sharp A chord ကိုပဲကျွန်တော်ရွေးချင်မယ်ဆိုတဲ့သဘောတော့ third အဖြစ်ရွေးချင်မယ်ဆိုတဲ့သဘောဟုတ်ပြီနော်ကျွန်တော်နံပါတ်9 note ကိုကျွန်တော်က D F sharp A chord သုံးမယ်အဲ့တော့ကျွန်တော် third ဖြစ်သွားတာပေါ့ဟုတ်ပြီနော်နံပါတ်8ကြာကြာ G the tonic ဒါ tonic တော့ပြန်လာပြီ a chance for an imperfect cadence ကျွန်တော်ဒီနေရာမှာ imperfect cadence ဆိုရဲအခွင့်အရေးရလာပါပြီ follow the preceding dominant chord by its tonic G B D with its third in the bass G a tonic chord ဒီနေရာမှာကျွန်တော်က imperfect cadence လို့ပို့အခွင့်အရေးရတယ်ဒါကြောင့်ကျွန်တော်က follow the preceding dominant chord ရှိရ dominant chord ကိုကျွန်တော်ကရှိရ D F sharp A ဆိုတာဓမ္မ9မှာ chord က dominant chord လေ dominant chord တော့မှကျွန်တော်ကဗားလိုက်လဲဆိုရင်ကျွန်တော် tonic chord လိုက်လေအခု number 8 G ကို dominant chord လိုက်လေ G B D ဒါပေမဲ့ကျွန်တော်က imperfect cadence လို့ချင်လို့တော့ G B D ကိုကျွန်တော်တတ်တူ base မှာထားပြီးတော့ flux immersion လုပ်လိုက်ရမှာပေါ့နော် a flux immersion ဘာဖြစ်လို့ flux immersion လုပ်လိုက်လဲဆိုရင်သူက G ပေးထားတဲ့ melody note က G ဖြစ်နေတော့ your position နဲ့သုံးလိုက်မယ်ဆိုရင်ဘာ cadence ဖြစ်သွားမလဲ perfect cadence ဖြစ်သွားမှာ perfect cadence ဖြစ်သွားမှာ very good အဲ့တော့ကျွန်တော်ကဒီသရှင်ရဲ့ခလေမှာဒါသရှင်ရဲ့လိုပဲဆိုကြပါစို့ခပြီးသေးတဲ့အချိန်မှာကျွန်တော်က perfect cadence ဆိုသွားချလို့မရအောင်เนาะလုံးဝ final ကြီးစတဲ့ပုံစံမျိုးသွားပြီးတော့เนาะမင်းသားနဲ့မင်းသမီးကိုပေးစားလိုက်လို့မရသေးဘူးအဲ့တော့ကျွန်တော်ကဆက်ပြီးတော့သွားအောင်မှာဖြစ်တဲ့အတွက်ကျွန်တော်က imperfect cadence ဆိုကျွန်တော်ကဒီညမှာသုံးလိုက်တယ် imperfect cadence ရဲ့လုံလီလောက်ခံနေရပါလဲဆိုရင် not tonic chord ကို root နဲ့ဆုံးထားပေးသည်နဲ့ကျွန်တော်ကသူ့ flux immersion လုပ်ရတဲ့အခါကျတော့ကျူပိုးပြီးတော့လွတ်သုံးလို့ရတယ် now double the fifth of this chord in the unison အဲ့တော့ဒီညမှာroot double fifth double unison သုံးလိုက်တယ်เนาะ fvu ဒါရင်နောက်ပိုင်းမှာသူကနောက်ပိုင်းမှာတခါလေအခုပြောခဲ့တဲ့ဥစ္စာ analysis လုပ်ခဲ့တဲ့ဥစ္စာတွေအကုန်လုံးပြန်နောက်ပိုင်းမှာခြားရေးတော့မှာလေချပြန်ချရေးတော့မှာအဲ့တော့ကျွန်တော်ကအဲ့ချသူချရေးတော့ကြည့်လိုက်တဲ့ခါမှာကျွန်တော်တို့ကစဉ်းစားခဲ့တဲ့အကြောင်းအရာတွေဆိုတာသိသွားလိမ့်မယ်ဒါဆိုမင်းလား69မှာသူအကုန်လုံး1 2 3 4 5 6 7 15 ठी သူပြန်ချပြီးချရေးတာလေဒါပေကျွန်တော်တို့ကအချရေးထားတာတွေကိုချိုးပြီးတော့မကြည့်ပဲနဲ့ကျွန်တော်တို့ကဒီတစ်ခုချင်းစီကျွန်တော်ကဘယ်လိုလုပ်တယ်ဆိုတာကိုခွဲခြားသိပြတော့ကျွန်တော်ကဖတ်ဖို့ကအရေးကြီးတယ်အရင်เนาะအဲ့တော့ကျွန်တော်တစ်ခုမှကျွန်တော်ကြုံသွားဘူးအကုန်လုံးဖတ်မှာเนาะနံပါတ်9နံပါတ်9ကကြတော့ A melody note က A ပြန်လာတယ် The fifth of the chord D F sharp A D F sharp A ရဲ့ fifth ဖြစ်တယ်
Now another chance, another chance for the dominant chord. A dominant chord where now chance go shila bit, no? Put the root D in the bass. The dominant chord go to one are the general water, ye chi. Papilu les or dominant chord, general degree name say, general thing like a dominant chord, D, D scale, ruling no day, oh, so they load, they be, no, ruling no day as well. Digong pa, bo, pa, pa, bio, the mo, Olympic, two tete, hala, pao, bioni, let's say. Digong a basket, my general, a basket, my little one is well, eh? Lule, to a two, a white bioni at the bo part. El duole, damu tete, BM, not Dominicoga, EG. And number nine, cocoa, shame on it to a Dominico, DF, shy, Dominico, donate. And number ten, B, third of the tonic called GBD, GBD. Tonic of a third pit. Now another chance for an imperfect cadence. Dinyama now imperfect cadence to now who yet who yala. Okay, okay. No wood the number 10 GBD in the third position following the dominant chord D F sharp A. Dima imperfect cadence to yale so guna bale so guna dominant chord nama guna nama naya dominant chord pitwarao B O Genoa. Tonic chord in a general B, tonic chord at the third in a tonic chord, general imperfect cadence yard. No? Also, that position is on our own. Tonic on a man, tonic on a line of bosom, eh? Now, a tonic of a melody, number 10 melody, B in the head, where general are, Didiama, imperfect cadence look pitwarable, no? To auto pitwarable. Now, GBD in the third position following the tonic chord, DFI. DFI following the number 9 cocopura, tonic chord. Number 9 chord, DFI, no, can he lie that? GBD, third position, number 11, D may be the root of D F sharp A or the fifth of GBD. D no ka, D F sharp A root pin and GBD a fifth pin and let us select GBD and make it a first inversion. B, the third in the bass, and D, the fifth double. 11, no ka, D no pin de. D no ka, Dino go D F sharp in a G B D Naku quad Naku yard, Tabimin Regional, G B D O U H L I B O, Tonic Cog by U H L I B O, first imagine Logi Jazure, B O, third fit a B U based on Tabido, General D O, fifth fit a D O, General Double Eleven, fifth double, Otif, no? On the mass Santiboji, fifth double, Otif. On the mass Santiago, C may be the root of the chord C E G, and this is probably the best to use. C R General. See, got a root pin idea. Lagonga, the atomic console, a condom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 , a chinima, she, no? Da, davetom is with over. Now, the audio position fits in nicely. The audio position, diniama, no one I'm going to jump you to a, no? Nama Senecubura, Seneca, Genoa, Senema, Genoa, the root, CEG got subdominant cock with tonata. Always look out for good motion in the baseboard. Amena general baseball ma baseball go general the atwala county piano, amena three time, eh? No? Oh, no? So the baseball car is general Gunabiolo, Gunabiolo, no, through Biotadu. Outward the speed, outward pit, though a cone jory, no, downskippy by Arab Shamisro. General Elmo Twala, you let general, Mapiano, general, Tanania, choose Abio, no, Damukan, Bio, Tisha. The final chords are always the easiest. Final chord whenever possible, we end with the perfect cadence. Now, perfect cadence. Salia Janoro Palace, 14 will give us a dominant chord in the fifth position. The F sharp A, D in the bass. Number Salia Janoro Saton Moloka is what Saleo Juji later. Now Saton Kanatara like Saleo Juji like Hamas Salia Melodia to a Babita, A B Haraka Janoa, Janoa, the Dominic of Piama. Oh, Amena, Nasson, final cocker, Shia Konga, I ski a Dominic of Piama, no, and I lead a Ditawa. Now final chord, Charome. Final chord, now some Sangama Charome, tonic chord Charome. I tonic okay. Second last chord ka, Amena, General Diskie, Dominic of Piam, Sukopiam. Or Dinama 14 or Chile de Cajaro, DFIA, Dar
ala ate ja ri da long wa dong long wa ma lwe da ma chaw da da phit do phit ko phit do ma no 14 ya dominant god d in the base so thong me 15 ja lo 15 will give us the audible position of the tonic god da le 15 le chin ni ye 15 jano lo tonic god jano lo audible position jano pi de ba nok ka le g no phit ni ya g no phit ni da probably da da tonic god da root position mo audible position mo no just right da man daw ba bi de whatever it may be managed, the second inversion of the tonic chord is best to precede a perfect cadence. Belu chi ni myo ma be phi phi. Chano a di perfect cadence a shi ma tonic chord ke second inversion wo a thong myu me so yin a kaw so ma be de tu a pyo da no. The second inversion of the tonic chord is best to precede a perfect cadence. Perfect cadence a shi ma tonic chord second inversion chou pyo precede lo lo chou pyo win me so yin a kaw so ma be de. A lo di nya ma အဲ့အဲ့လိုမျိုးဆိုရင်အဲ့လိုမျိုးကိုဗါလဲလုံနိုင်ရင်လုတ်ပေးရမှာပေါ့နော်အချိန်နေပေးရင်လုတ်ပေးရမှာပေါ့နော်အဲ့ဒီညမှာအော်ကျွန်တော်ရတာပေါ့73မှာ73ကိုကြည့်လိုက်တဲ့ခါကျတော့73က we have it at 13ကျွန်တော်အဲ့ဒါရအဲ့ဒါကျွန်တော်ရပါချီကျွန်တော်ရပါတယ်73မှာ13မှာရပါတယ် GBD the tonic chord D in the bass D ကို bass မှာထားတဲ့ခါကျတော့ကျွန်တော် second machine ပေါ့ tonic chord second machine D the fifth double ဟုတ်ပြီနော်second machine tonic chord second machine ကိုခုနပြောလို့ကျိုးဝင်လိုက်တာပေါ့เนาะရှေ့မှာနောက်က14နဲ့15က cadence ဖြစ်တဲ့ perfect cadence ရှေ့မှာ13နာပါလဲဆိုရင်ကျွန်တော်က second inversion tonic chord second inversion ကျိုးဝင်လိုက်တာ here is the exercise completely harmonized according to the foregoing reasoning ရှေ့ကကျိုးကြောင်းဆက်တယ်မှုတွေအရာကျွန်တော်ကအောက်မှာ၄ချက်ငန်းကိုအပြည့်ဆုံး harmonize လုပ်ထားပါတယ်တဲ့ဒီမှာကျွန်တော်ကဒီမှာ note set တရားချရေးလိုက်ပြီဟောသူပြောထားတဲ့အတိုင်းပဲနော်ဒီမှာ30 14နဲ့30မှာကြည့်လိုက်အာသူပြောထားတဲ့အတိုင်းပဲဒီမှာကျွန်တော်က14နဲ့15မှာဆိုရင် perfect cadence ဖြစ်သွားတယ်နော် tonic chord ကို root position နဲ့ဆုံးတယ်ရှေ့က dominant chord နော်အဲ့ perfect cadence ရဲ့ရှေ့မှာအမြဲတမ်းကျွန်တော်က tonic chord ရဲ့ second inversion ကိုအသုံးပြုရအကောင်းဆုံးပါပဲဆိုတော့အသုံးပြုတဲ့ပြုနေတဲ့အခြေအနေလည်းရှိတယ်ဘာလို့ तू က b melody က b ဖြစ်နေအောင်တကယ်လို့ဒါဒီညမှာ melody က b မဟုတ်ပဲကျန်တဲ့အလုံးဖြစ်နေမယ်ဆိုတော့ဒါဟို second inversion ဟို tonic chord second inversion သုံးကြည့်မိမယ်လို့လည်းသုံးလို့ရမှာမဟုတ်ဘူးเนาะဒါမျိုးလည်းအခြေအနေလည်းရှိတယ်သူ့မယ်မှာတလုံးလုံးက tonic ရဲ့မယ်မှာတလုံးလုံးကညှိနေမှသာလေ melody မှာညှိနေမှသာလေ tonic chord second inversion precede ပဲရှိရတယ် precede လောက်တာလေကျွန်တော်က perfect cadence အရှိရနေကျွန်တော်ကကြိုပြီးဝင်လိုက်တာဒီနေရာမှာ4နဲ့5ပါကျွန်တော်က4မှာ dominant chord 5မှာကျွန်တော်ကဒီမှာ cadence တခုချတယ်ဘာ cadence လဲ4နဲ့5မှာဘာ cadence လဲကျွန်တော်ခုနသင်ခဲ့တာ4 and 5မှာဘာ cadence လဲ detective detective the subject cadence no dominant chord မှာနော်ကျွန်တော် sub median chord လိုက်တာဟုတ်ပြီနော်နောက် 6 and 7မှာဘာ cadence လဲ 6 and 7မှာဘာ cadence ပြီးလဲကျွန်တော်တို့ဘာ cadence ပြီးလဲဒီနေရာမှာ imperfect ရှေ့ကဘာ chord လဲပြောဘာ chord လဲဟုတ်တယ်ရှေ့ကရှေ့ကဟုတ်တယ်အိမနာအာဒါ sorry ဒါ cadence မဟုတ်လေဒါ cadence မဟုတ်ဘူးဆရာ sorry ဒါ cadence connection ကြာပါဆရာ connection ကြာပါ connection ကြာပါ perfect cadence perfect cadence ရတယ်ဘာလို့ရှစ်ကိုကျွန်တော်က inversion လုပ်လိုက်တဲ့ခါကျ imperfect cadence ဖြစ်သွားတယ်ဟုတ်ပြီနော်အဲဆိုလို့ imperfect cadence ဆိုလို့တဲ့ခါမှာသူ့ရဲ့နမူနာပြထားတာတော့ကျွန်တော်က dominant chord ကိုပဲဟို inversion လုပ်ထားတယ်နော်အခုက tonic chord ကိုလည်းပဲသူက either chord must be inverted လို့ပြောထားတာ哦 chord တခုခု tonic တော့မဟုတ်ကျွန်တော် dominant chord ကို inversion လုပ်လို့ရနှစ်ခုလုံးလုပ်လို့ရတယ်ကိုအချင်းလေးဘာမှမတူဘဲလုပ်ပေးပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ကရှေ့ကနမူနာနဲ့မတူတဲ့ tonic chord ကို inversion လုပ်ထားတယ်ဟုတ်ပြီနော်အဲ့ဒါလေးသိထားပါဟုတ်ပြီရောဟုတ်ပါပြီဒါဆိုရင်ကျွန်တော်ဒီမှာ7 13 7 7 13ရဲ့မှာ motion အနေနဲ့ပြောမယ်ဆိုရင် outer pass ကဘာ motion ပေးတယ်7 7 13က7 7 13မှာ motion အနေနဲ့ပြောမယ်ဆိုရင်ဘာ outer pass ကဘလို့ motion မျိုးဒီနေရာမှာပေးနေရတယ်7 7 13က contrary motion ပေးနေရဟုတ်ပြီနော်ဒါကိုလည်းသိရမယ်ကျွန်တော်ကအကုန်လုံးလောက်ရမှာနော် position နောက် first inversion second inversion ကျွန်တော် cadences နောက်ပြီး motion တွေ motion မှာ contrary motion oblique motion နော်နောက်ပြီးတော့ similar motion စသဖြင့်ပေါ့နော်အဲ့ဒါအကုန်လုံးထည့်သွင်းစဉ်းစားတော်တော်ရှုပ်လားအဲ့ဒါခုနကိုနေ့ကကျွန်တော်ပြောလို့မနေ့ကကျွန်တော်ပြောလို့ပဲဟိုဒီနေရာမှာပါလေ AMPLY လာဝဲမနေ့ကကျတော့ IMPLY အဲ့စကားလုံးကျွန်တော်တူလုံးဝမသိဘူးထားလိုက်ပါတော့
The above will imply repay the closest study and analysis. အပေါ်ကကျွန်တော်တို့လုပ်ခဲ့တာတွေကဗာလဲခုနပြောလို့လုပ်ခဲ့တဲ့ဒီအနိကလေးလာမှုနဲ့ခွဲခြားဆင်ပြမှုကအပေါ်ကအထက်ကလေ့ကျင့်ခန်းကကျွန်တော်တို့အနိကလေ့လာမှုနဲ့ခွဲခြားဆင်ပြမှုကိုပေးပါလိမ့်မယ်တဲ့နော် It is by far the most important thing we have done. This exercise cannot be made to sound better with the means so far at our disposal. The student must master every detail it's working out. Before attempting to go further. Make an ear test of it as well. Play each card separately and consider its connection with the cards which precede and follow it. The student is now ready to harmonize some melodies, reasoning them out and testing by the ear, just as in preceding exercise. Melody making load of sorry melody or it melody go Language ကโอเคတယ်ဆရာပြဿနာကဘာလဲဆိုတော့ဆရာရဲ့အာပေါ်လေးတွေပေါ့နော်ချုပ်ဟာလေးတွေကကျွန်တော်ကတော့ဖတ်ရင်တဘောမပေါက်ဘူးဆရာဆရာပြောလိုက်ရင်တခုံးမဲကျွန်တော်တို့အဲတခါတဲ့သဘောပေါက်သွားတာပေါ့ဆရာအဲ့ဒါမျိုးလေးတွေအလိုချင်လို့ပါဆရာ
โอเคฮัลโหลพี่พี่พี่ใช่ဒီကြည်နည်းနည်းမသိတာမေးလိုက်ရပါတယ်ဟုတ်ကဲ့ပါဆက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်လက်ချာလေးလွတ်သွားတာတော့နနာွားကျွန်တော်မဟုတ်ဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်ခင်ဗျာရှင်းပြလိုက်ရင်ကျွန်တော်ပိုနားလည်သွားတယ်ဟုတ်တယ်ဒီတိုင်းဖတ်တာရယ်ဆိုင်ဆရာဆရာရှင်းလိုက်ရင်တော့နားလည်တယ်ဆရာကျွန်တော်တို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အာကျွန်တော်တို့ဒီအခု online လောက်မှာပေါ့နော်ခဏလေးဒါတို့လည်း melody ရေးရအောင်ဗျာ melody ခဏလေးအားလုံးနဲ့ပါလေဗျာ1 2 3 4 5 6 7 7ပါနော်The half note. E. C. E. D. E. D. C. I'll leave a melody, no? Okay.Da da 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 ဒါအဖွင့်ခေါက်ကကျွန်တော်က C chord ပဲသုံးမှာပေါ့နော် C chord ဆိုတော့ကျွန်တော်တို့ root ကို base မှာထားနောက်ပြီးတော့ကျွန်တော်က E G C နော် E G E G C ရောကျွန်တော်ကဒါ tonic chord သုံးလိုက်ပြီးဒုတိယနှုတ်ကကျွန်တော်က B ဆိုတော့ B ကိုကျွန်တော်တို့ကဘလို့ orient ဖြစ်ရမလဲဆိုရင် B ကို root အနေနဲ့တော့သုံးလို့မရအောင် root အနေနဲ့သုံးလို့မရတဲ့အကြောင်းများချက်ကနှစ်ခုရှိရရှေ့ရလဲ root position ဖြစ်နေတယ်နောက် root position ထားလိုက်တယ် 70 degree 70 degree chord နဲ့ညှိနေတယ်အဲ့တော့အဲ့ reason ခုန same reason ပဲခုနကျွန်တော်တို့လုပ်ခဲ့တဲ့ပုံစံတိုင်းပဲဟုတ်ကဲ့အဲ့တော့ကျွန်တော်ကဒါကိုကျွန်တော်သတ်တော့မဟုတ် fit ပဲသွားမှာကျွန်တော် CBD or EDB အဲ့ကျွန်တော်အခု quarter note ကိုရွေးတဲ့ခါကျနံပါတ်၄ကိုရွေးလိုက်တယ်ဒီမှာဟုတ်ကဲ့နံပါတ်၄ရွေးလိုက်တာ quarter note ဖြစ်သွားပြီအဲ့တော့ကျွန်တော်ကဒါကိုကျွန်တော်က fit view နာ fit ဆိုရင် base ပဲသွားမလဲ E ကိုသွားမယ် base E ရမယ် root က EDB အဲ့တကယ်တော့ကျွန်တော်ကသတ်ဆိုရင် G ဆိုရင် base D ကိုရဒီဒီတော့ဒီဒီတော့ဘောဘောကြီးဖြစ်သွားမယ်အဲ့တော့ငွေးတယ်အဲ့ကျွန်တော် fit ကို fit ကိုယူတာအဲ fit ကိုယူတာအကောင်းဆုံးပဲအဲ့အဲ့မျိုးလေးစဉ်းစားရမှာနော်ဒီရဲ့ပြီးရနော်အော်ခုနဒီလုံးလေးဖြည့်တဲ့ခါမှာလဲကျော်တလုံးဖြည့်ပြီးသွားရင် shift ခံပြီးတော့နောက် G ကိုရလိုက်အဲ့အဲ့ဒါဆိုရင်သူကတခါလေးအလုံးတွဲပြီးသားဖြစ်သွားတယ်နောက် shift ခံပြီးတော့ B ကိုရလိုက်နော် shift နဲ့ B နဲ့တွဲလိုက်အဲ့ဒါမျိုးဆိုတခါလေးအလုံးတခါလေးဆက်ပြီးတော့ရေးလို့ဖြစ်နော်ဒါမို့ box ရတခါလေးလိုက်ပြီးတလုံးစီထည့်ကြမလို့နော်နောက်တစ်ခုသွားမယ်ဒါ shear fit position ဆိုတာဒါ root position ဆိုရင်ကျွန်တော် c chord ပဲပြန်လာမယ် c chord third position ဆိုရင်ကျွန်တော်က ace a chord ရမော a ဆိုရင် base ဓာတ်ကိုသွားမယ်နော်ဒါမို့အဲ့တော့အကုန်လုံးခြုံငုံစဉ်းစားမှာပေါ့နော် inversion နေလဲဆိုတော့စဉ်းစားပြရမယ်အဲ့တော့ဒါကိုကျွန်တော်ကဟိုဒါကိုဒီ inversion နေလဲစဉ်းစားတဲ့ခါကျ melody ကဖြစ်နိုင်ကြီးဟာသူက root เนี่ยตัว fifth นึกคู่เว้ยชื่อ melody อ่ะ root เนี่ยได้ตรงไปส่วนถ้า base อ่ะบายามเลยส่วน CEG ส่วน base อ่ะ E ยามเลยเออ do base อ่ะ do มี้ๆขึ้นมาเนาะดาวโมนี่ขึ้นมาเออดาว fifth เนี่ยได้ตรงไปส่วน base F ก็ได้ base F ก็ขึ้นมา F C ส่วน base อ่ะ A ยามเออถ้าไม่ถูก base A ยามเนี่ยวินเออเราจะเอาตัวคุณน่ะบอกหนู C ก็เป็นดาวโม root position เปลี่ยนตรงไล่เลยได้แต่แม้แต่โมยโยโย้ขึ้นมาสรุปเราอ่ะအပြောင်းလေးဖြစ်သွားအောင်ဒီနေ့မှာစီခေါ်ခဲ့ fresh machine သုံးလိုက်မယ်အဲ့တော့ဒီမှာ operate motion အဖြစ်ခံလိုက်မယ်အဲ့တော့ဒီမှာ root တွေပဲ audit လုပ်လိုက်မယ် inversion နောက်မှာဘာမှမဆိုလိုက်လို့ရတယ်နော်ဆရာအာ inversion နောက်မှာ any position လိုက်လို့ရတယ်ဒါ root လည်းဖြစ်နိုင်တယ်တက်လည်းဖြစ်နိုင်တယ် fit ပဲဖြစ်သုံးလုံးစက်တာရွေးလို့ရတယ်အာဒါ a ဆိုတော့ a ကိုကျွန်တော်ကသုံးနိုင်တာဒီနေ့မှာဒီနေ့မှာ root အနေနဲ့သုံးမယ်ဆိုရင် ace root เนี่ย ACE ဆိုရင် base ပဲသွားမယ်အရင်ကကြည့် base flow ကိုလိုက်ပြီး check in လုပ်ရတယ်။အော်ကျွန်တော်ဒီမှာနံပါတ်6ကိုရွေးလိုက်မယ်နှိမ့်လိုက်ရင် half note ဖြစ်သွားပြီ။နော်အဲ့တော့အပေါ်အဲ့ ACE ဆိုရင် A base အပေါ်ရောက်သွားမယ် contrary motion တော့ဖြစ်တယ်။ဒါကျွန်တော် third တော့ယူမယ်ဆိုရင် F ဆိုရင် base ဒါမျိုးလေးဖြစ်သွားမယ်။ base ပြပြလေး do mi mi fa မဆိုးနော် F လေးကနော် third ယူလိုက်တယ်မဆိုးFAC အဲ့အဲ့အဲ့ဒါပဲယူလိုက်မယ်နော်
la do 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 mi mi fa do do mi mi fa do mi mi fa ပဲစားတော့မယ်လိုဒီကတော့ဒီနော်လာမဆိုးဘူးเนาะစမ်းနေမဲ့လေးသွားတယ်လှတယ်အော်ဟုတ်ပြီကျွန်တော်နောက်ကချီယာဒီကောတတ်ဆိုတော့ဒါကိုကျွန်တော် root တော့မို့ကျော်ဖစ်ပြရမယ်ရုဆိုရင်ကျွန်တော်ကစီကောရမယ်ရုဆိုရင်စီကောရမယ်ဟုတ်စီကောရမယ်အစီကောဆိုဘေးစားဟိုအောက်ဒီဆင်ရမယ်အဲ့ဒီချက်စဉ်းစားပါဦးနော်ဖစ်ဆိုရင်တော့ F ရမယ် F ဆိုရင်လည်း F တစ်ခုတန်းရမယ်ဒိုဒိုဘီဘီဖာဖာဖြစ်သွားမယ်အဲ့အဆင်မပြေဒိုဘီဘီဖာအဲတခုစဉ်းစားမှာ inversion နဲ့ထပ်ပြီးတော့စဉ်းစားလိုက်ပါ inversion တုံးပါဒါကို root နဲ့ထားမှဆိုရင်စီကောရမယ်စီကောဆိုဘေးစား E ရမယ်အဲ့ဒါမဆိုဘူးအဲ့ဒါမဆိုအဲ့တော့ fresh imagine root တဲ့ပဲ octave ပဲသုံးလိုက်မယ် mi mi fa mi do mi mi fa mi နောက်တော့မှာပြစားဒိုဒီလာလာဒီဒါမြင်လိုက်ပြဟုတ် melody ကကောင်းတယ်ဟိုဒါဒါသူ climax ကိုရောက်သွားတော့ mi re do re do di တို့ရေဒီမှာမီရေတော့ဟုတ်ပြီကောင်းတယ်ဘုလုံးကြည့်စားဆိုအဲဆက်ပြီးတော့လုပ်မယ်အာဒီမှာကျွန်တော်က e ကိုကျွန်တော်ကသာရှေ့မှာ inversion ဆိုတော့ဒါကို root of 5ကြိုက်တာကြီးလို့ရတယ် root အနေနဲ့ယူမယ်ဆိုရင် e minor ဆိုရင်ဒါ e ဘေးစား e နှလုံးထပ်သွားမယ်အဲ third အနေနဲ့ယူမယ်ဆိုရင်ကျွန်တော်က c c ဆိုရင်ဘေးစားဒါမှသွားမယ် contrary motion တော့ဖြစ်တယ်မဆိုးနော် c chord နော် fifth အနေနဲ့ဆိုရင် a minor ဆိုရင်ဘေးစားဟိုအောက်ထိပြန်ဆင်းသွားမယ်သုံးမနဲ့ဒီကိုတက်သွားရင် similar motion ဖြစ်သွားမယ်ဟိုအောက်ထိကြတယ်အရန်ကွာသွားတယ်အဲ့ position နဲ့လား c ရမဆိုးเนาะ inversion နဲ့စဉ်းစားမယ်ဆိုရင်ဒါ root နဲ့ fifth ထားလို့ရ root နဲ့အနေနဲ့ထားမယ်ဆိုရင် e g ပြီးဆို g ရ base ရမယ် g similar motion ဖြစ်သွားမယ် d g ကြောက်လဲကွာသွားမယ်ဒါ fifth နဲ့ထားမယ်ဆိုရင် ace ဆိုရင် c ရ base ရမယ်အာ a minor ရဲ့ first inversion သုံးလဲရတယ်ဒို d မဟုတ်ကျွန်တော်ကနောက်ကအလုံးကိုကြည့်လိုက်တဲ့ခါကျတော့နောက်ကအလုံးက d လေ d ကဒါ dominant chord line နဲ့အခြေအနေရှိရဟုတ်တယ်မလားdominant chord line နဲ့အခြေအနေရှိတဲ့ခါကျတော့ကျွန်တော်ကဒါကို tonic chord ပဲသုံးတာပို့ပြီးတော့အဆင်ပြေတယ်။နော်ဒီနေရာမှာ cadence ပဲလို့မဟုတ်ဘူး။ဒီ G ကနေ D ကိုတော့ cadence တကူသုံးရတော့မယ်။နော်အဲဒါကိုကျွန်တော်က C ပဲယူလိုက်တယ် base အနေထားရတယ်လား။အဲ့တော့ဒီမှာ G base ကလည်း contrary motion ဖြစ်သွားတယ်။နော် do စသည်မဲ့ do ဟိုက do mi ဆိုရင်ဒါက mi do ဆိုပြီး base သွားတယ်။အော်ဒီကျွန်တော်ကဒါ D နှုတ်ကကျွန်တော်က dominant chord ထည့်ဖို့အခြေအနေရှိတယ်။ဒါ data ကို fifth လုပ်လို့ရတယ်။ fifth လုပ်မယ်ဆိုရင်ဒါ G ဆိုရင်ကျွန်တော်က G ဆိုရင် base D ကို D ထိသွားမှာ G ရ။နောက်မှလည်း tonic chord ဒါ live ဖို့အခြေအနေရှိတယ်။အော်ဒီနေရာမှာ tonic chord ဒီ chord တစ်ခုစလုံးကိုကျွန်တော်က position ပဲသုံးမယ်ဆိုရင်ဘာ cadence ဖြစ်သွားမလဲ။ဒီ chord တစ်ခုစလုံးကို dominant chord နဲ့ tonic chord ကိုကျွန်တော်သုံးမယ်။အဲ့ chord တစ်ခုကို position အဖြစ်ပြီးတော့သုံးမယ်ဆိုရင်ဘာ cadence ဖြစ်သွားမလဲ။ကြားကြလားမသိဘူးကျွန်တော်မေးတာ။ဘာဖတ်ကြည့်တယ်မဟုတ်လေဒီဒါ dominant chord ဒါ tonic chord အဲ့ chord တစ်ခုဆိုကျွန်တော် position အနေနဲ့သုံးလိုက်မယ်ဆိုရင်ဘာ cadence ဖြစ်သွားမလဲ tonic chord က root နဲ့သုံးတာလေ perfect cadence perfect cadence ဖြစ်သွားမှာပေါ့အဲ့တချင်းတွေမှာကျွန်တော်က perfect cadence ကိုသုံးလို့မရသေးဘူးအဲ့တော့ကျွန်တော်ဒါကိုဘာ imperfect ဖြစ်အောင်လုပ်အောင်အဲ့တော့ဘယ်လိုလုပ်မလဲ imperfect ဆိုရင် inversion သုံးအောင် inversion သုံးအောင်မှာပေါ့ chord တစ်ခုကို inversion သုံးအောင်မှာပေါ့ဟုတ်ပြီလားဟုတ်ကဲ့အဲကျွန်တော်ကအဲမာဒီကောင်သုံးမလားဒီကောင်သုံးမလားဟော G ကိုသုံးလို့ရလားဆိုတော့ကြည့်လိုက်ဒါကို G ဖြစ်သုံးမယ်ဆိုရင်ဒါကို fifth အနေနဲ့ထားပါဦးနော် G ကော dominant chord အချီအာ base ကဘာရမလဲဆိုတော့ B ရမယ် B ကောကျွန်တော် root level fifth level octave လို့လိုက်မယ်ဟုတ်ဒါဆိုရင်သုံးလို့တော့ရတယ်တခုစဉ်းစားမှာကျွန်တော် all four ဘာလုံးတက်စဉ်းသွားတယ်အဲ့တခုစဉ်းစားမှာဒါပေမဲ့ inversion နဲ့ဆိုရင်တော့ရလို့ဆိုတော့ယူစားလိုက်အဲ့လိုယူစားသွားမယ်ဆရာယူစားလိုက်တော့နော် offer ဘာလို့စဉ်းစားယူစားလိုက်တော့မယ်ရတယ်လို့အဲ့လိုမှမလုပ်ချင်ဘူးဆိုရင်တော့ဒီနောက်ကကောင်ကိုကျွန်တော်ကနောက်ကကောင်ကိုဒါကိုကျွန်တော်တို့ကဟိုင်းမော့ dominant chord ယူပြီးတော့ dominant chord ယူလိုက်ပြန်ရင်လည်း base အရင်ဝေးသွားမယ်ဆိုလိုတာ base G ကိုယူလိုက်ပြန် dominant chord ယူပြီးတော့ဒီနောက်ကကောင်ကို first inversion လုပ်မယ်ဆိုရင်လည်း base ကG နဲ့ဒီ E နဲ့ကွာသွားမယ်အဝေးပြန်အောင်တော့ဒါကိုခုနပြောလို့ဟိုင်းလောက်တာအကောင်းဆုံးပဲဒါကိုတော့ first version လောက်တာအကောင်းဆုံးပဲ a first version ဟမ် unison ယူလိုက်ရအောင် unison လောက်လည်းရတယ်လေမဟုတ်အခုက unison လောက်ပဲ sorry ဟုတ်ပြီ thank you
ဒီနေ့စလုံးမယ်ဆိုရင်တော့ကျွန်တော် offer ဘာလုံးကိုစင်းတာကိုရှောင်သွားလိုက်မှာပေါ့နော်။အော်ဒီခုကတန်းသွားပေါ့။ဟုတ်ပြီ very good thank you ။ဒါ unison လုံးလိုက်လို့ရတယ်နော်။အ unison လုံးလိုက်တဲ့ခါကျွဲနောက်ကောင်ကိုကျွန်တော်ကအခုကျွန်တော်ဘာလို့ယူလိုက်မလဲ။နံပါတ်9ကို6ကိုနှိပ်လိုက်တဲ့ခါကျတော့တန်ဖို့ပြောင်းသွားပြီ။အဲ့တော့ဒီမှာတန်ဖို့ပြောင်းဒါကိုကျွန်တော်ဘယ်နည်းမဲ့ root position နဲ့ချလို့ရတယ်။ဟုတ်ပြီနော်။ဟုတ်အဲ့ဒါလေး။ဟုတ်ပြီနော်။root နဲ့ဆုံးပြီပဲ tonic က root နဲ့ဆုံးပြီပဲရှေ့ကောင်က inverted ဖြစ်နေတဲ့အခါကျတော့ inversion ဖြစ်နေတဲ့အခါကျတော့ဒီနေရာမှာ imperfect ဖြစ်နေဆိုတော့ကျွန်တော်သုံးပြီးသားဖြစ်သွားတယ်။အော်ဒါဆက်သွားမယ်။ပြီးတဲ့အခါကျ d သွားမယ်။ဒီ d ကိုကျွန်တော်တို့ကရှေ့က root ဆိုတော့ d ကိုရွေးချယ်ဆန်တဲ့ရွေးချယ်ဆန်တဲ့ဇာတ်ခုပဲရှိတော့တယ်ကျွန်တော်ပြောရွေးချယ်ဆန်တဲ့ဇာတ်ခုပဲရှိတော့ဘာ position လဲ။ root position တော့မဟုတ်တော့ဘူးလေ။ဒါ fifth နဲ့တတ်နေရမယ်။အ fifth နဲ့တတ်မှာတခုပဲရွေးချယ်ဆန်ရှိတယ်။ဘာပဲရမလဲကျွန်တော် fit ပဲရမယ်တတ်ပဲရတော့တတ်ဘာလို့မရလဲကျွန်တော်ပြောပြအဲ့ဒါ70 degree ကော့အဲ့ဒါ70 degree ကော့ဖြစ်နေလို့အဲ့တော့ကျွန်တော်ကရွေးချယ်တာတစ်ခုပဲရှိတာပေါ့ဘာပဲရမလဲ fit ပဲရမှာပေါ့နော် position နဲ့ရွေးချယ်မယ်ဆိုရင် fit ပဲရမယ်အဲ့ကျွန်တော်ဒါကိုနံပါတ်5ပြန်ပြီးတော့နှိပ်လိုက်တဲ့ခါကျတော့ half လို့ဖြစ်သွားမယ်အဲ့တော့ fit position တော့ GO UO fit position သုံးမယ်ဆိုရင်ရတော့ရဒါပေမဲ့ base G ကအရန်ဝေးသွားမယ်ဒါမျိုးအဲ့ကျွန်တော်ကcontrol motion လေးတည်းဖြစ်သွားအောင်လှအောင်လို့ကျွန်တော်က geo first motion အဖြစ်သုံးလိုက်ပြီ။သုံးလိုက်တဲ့ခါကျတော့ first motion down fit အနေနဲ့ထားလိုက်တဲ့ခါကျတော့ g ကွက်ရတယ်။ g ကွက်ရဲ့ first motion ဆိုတော့ b ကို base b ရသွား။အဲ့ဒီမှာ control motion နဲ့ဖြစ်သွားတယ်ဒါ base outer bus တစ်ခုပါ။အဲ့ဒီမှာကျွန်တော်ကခုန fit တယ်ပဲ octave သုံးလိုက်ပြီ။ကျွန်တော်ဒီမှာတစ်ခုလေးပြောချင်တယ်ကွာကျွန်တော်နည်းနည်းမရှင်းတာလေးပါဆရာ။ကျွန်တော်တို့လေဟိုဆရာစတင်တဲ့ခါကျတော့ကျွန်တော်တို့ကဒီဟိုဟာပေါ့ဒိုလီမီယာဆိုလာဒီတော့မှာ second note ပေါ့ဟိုရေ note မှာကျွန်တော်တို့က root နဲ့ fit ပဲသုံးလို့ရတယ်လို့ဆရာတခါသင်ဘူးသလားလို့ပဲနော်ဆရာဟုတ်တယ်ကျွန်တော်တို့ far note ကျတော့ root နဲ့တက်ပဲသုံးလို့ရတယ်ဆိုတဲ့ခါတခါသင်ဘူးသလားလို့ပဲဆရာဟုတ်လားအဲ့လိုလားဆရာအဲ့ဒါလေကျွန်တော်အဲ့လိုလို့ရှင်းလို့ရပါဟုတ်တယ်ရတယ်လေရှင်းလို့ရအခုကနော်အဲ့လိုရှင်းလို့ရတယ်လေဒါဆိုရင်ဟုတ်ကဲ့ဒါဆိုရင် root နဲ့ fit ပဲရပါဟုတ်ကဲ့ root နဲ့ fit ပဲရတယ်ဖာနိုဆိုရင် root နဲ့တတ်ပဲရတယ်ဆရာဟုတ်တယ်ဟုတ်တယ်ဆိုရင်ဟုတ်တယ်ဟုတ်ကဲ့ဆရာ thank you ဟုတ်ကဲ့ဟုတ်ကဲ့ဆရာ sorry for interruption အဲ့ဒါလည်းအကျုံးဝင်စီအကျုံးဝင်နေအဲ့ဒါလည်းအကျုံးဝင်နေအဲ့တော့ကျွန်တော်ခုနကပြော root နဲ့ကျွန်တော်ကဒီကောင်က fit ပဲသုံးလို့ရတယ်ဟုတ်ကဲ့ဆရာဒါပေမဲ့ရှေ့မှာ root ယူလိုက်တဲ့ခါကျတော့ fit ပဲသုံးလို့ရတယ်ဆရာရှိတော့မှာပေါ့နော်ဟုတ်ကဲ့ဆရာတတ်လို့သုံးလို့မရဘူးသုံးလို့မရတဲ့အကြောင်းကလည်းဘာကြောင့်သုံးလို့မရဆိုတော့ဒီကောင်သိထားဖို့အရေးကြီးရယ်ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဘာကြောင့်သုံးလို့မရလဲကျွန်တော်က70 degree ကော့ဖြစ်နေတော့သုံးလို့မရဟုတ်ပြီနော်ဟုတ်ကဲ့ဟုတ်ဟုတ်ဒါတော့ကျွန်တော်ပြောပြတာပါဟိုရင်းပေါ့ဟိုဘာလို့ဆရာကြီးကျွန်တော်ဆရာကြီးတော့မဟုတ်ပါဘူးခုနပြောလို့ပြောလို့ပြောအကောင့်နဲ့အစိုးနဲ့တစ်ခုရှိရဗျာဟုတ်ကဲ့ဆရာအကောင့်နဲ့အစိုးနဲ့တစ်ခုရှိရဒါတော့စိုးတာပဲဆိုပြီးတော့ကျွန်တော်တို့ကဒါမို့ဒီတိုင်းမျက်ွယ်ပြူလာတဲ့ဆိုင်ဘာကြောင့်စိုးလာလဲဆိုတာကိုသိပြီးတော့မျက်ွယ်ပြူလာဖို့ကောင်းတာပေါ့အဲအဲ့တော်မျိုးဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်ကဘာဖြစ်လဲဆိုတော့အဲ့တော့ပို့ပြီးတော့ဟိုလူများတဲ့ပို့ပြီးတော့ဟိုရင်းဖြစ်သွားမှာနော်ပို့ပြီးတော့မြင်တက်သွားတာနော်ဘာမှမဟုတ်ပါဘူးကောင်းလဲဆိုလဲဒီကောင်ကဘာကြောင့်ကောင်းတာလဲဆိုတာကျွန်တော်ကဒါကျွန်တော်ကဒီဘုန်းကြီးမရွေးချယ်တာဖို့လိုတာပေါ့နော်အခုကျွန်တော်ကဒီမှာကျွန်တော်က fit အနေနဲ့ယူလိုက်တဲ့ခါကျတော့ fit အနေနဲ့ယူလိုက်တယ်ဒါမဲ့ကျွန်တော် inversion ယူလိုက်တယ်ဘာ position ယူမယ်ဆိုရင် base ကဝေးသွားမှာဆိုလို့ geo ရိုးပုံစံကြီးကဒီလိုသွားမှာသုံးမလဲဒီ opposite မှာကျွန်တော်ကလေဆိုကျွန်တော် flow လေးကိုကတ်ကတ်လေးလိုချင်တဲ့ခါကျတော့ဒါကိုကျွန်တော် first version ယူလိုက် geo က first version ယူလိုက်တယ်ဟုတ်ပြီနော်နောက်ကျွန်တော်ကနောက်ကဒီမှာနောက်လိုက်တဲ့ခါကျတော့ဒါကို C chord လိုက်ဖို့ဒီမှာလည်း another chance ပေါ့ဒါ imperfect cadence ဒါဟုတ်ကဲ့ဆရာဒါ imperfect cadence ဆိုလို့လည်းပါရှေ့မှာ G ကိုကျွန်တော်က first position သုံးထားတဲ့ခါကျတော့ဒါကို tonic chord ကိုကျွန်တော်က root position သုံးလိုက်လို့ရတယ်ဒါ imperfect cadence ဖြစ်နေဖြစ်နေပြန်တယ်ဒီမှာအော်ခဏလေးနားထောင်ကြည့်လိုက်ကြဆိုခဏလေးဟုတ်ကဲ့ဆရာဟုတ်ကဲ့အော်မဆိုးဘူးနော်โอเคโอเคကောင်းတယ်ဆရာအဒီနေ့မှာဒါ Dominic Cock ကိုဝင်လက်ချင်းအပြင်နောက်၄ပါးမှာကျွန်တော်တို့ကနောက်၄ပါးအတွက်သူကအားယူရတဲ့ပုံစံမျိုးသဘောစစ်မြင်တာဖွင့်လိုက်တဲ့သဘောမျိုးအဲပြောရမှာဆိုရင်ကိုကားပြီးပြောရမှာဆိုအဲ့လိုပုံစံမျိုးပေါ်တယ်ပြန်နားထောင်ကြည့်လိုက်ဟုတ်ပြီနော်ဒါတော့ပါတယ်အော်ဒီမှာဆက်ပြီးတော့လုပ်ကြည့်ကြစို့အော်ဒီမှာဒါကျွန်တော် B note
chia gwa ru phit da da ru lo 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 mya aw chia gwa ru ma phit da ru lo lo mya aw ba so b no phit 7 degree phit ho bu no okay sir da jaw ta do mo fit lo lo ya me ta so yin ba aw da ma ji yu da ma so yin be sa da ko ji da ma sir confirm motion u sa be ma fit so yin e yu da ma da ma so position ne ne so yin e mai na ma so fit okay ba base ya flow ya ဒီလို మీ ဆိုပြတော့ဒီလို మీ ဆိုပြတော့အင်ဗက်ရှင် နေနဲ့စဉ်းစားကြည့်အောင်ဒါ root နေနဲ့စဉ်းစားမယ်ဆိုရင်မရအောင်ဗာ 7 degree quad ဖြစ်နေလို့ဒါကို fit နေနဲ့စဉ်းစားမယ်ဆိုရင်ဗာ quad ရမယ်ဆိုရင် imena quad ဖြစ်ရမယ် imena guna quad ပဲ ETG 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 ဂျီဘေးဆောင်အဆင်မပြေဘူးเนาะအဲ့တော့တက်လို့ဒီနေတော့တက်ကိုတက်နေယူလို့ပဲဖြစ်နေပြီအဲ့တော့မထူးအင်ဗက်ရှင်ယူတာကောင်းတယ်အော်အီမနာယူလိုက်တာကောင်းတယ်မနာပဲယူတာကောင်းတယ်မနာကို fit ယူလိုက်တာကောင်းတယ် ဒီမှာဖြစ်ပြီးတော့ဆုံးတော့မယ်ဒါတွေကဒါတွေကနောက်ပိုင်းကလွယ်သွားပြီနောက်ပိုင်းကိုလုံးကြည့်လို့ရတယ်ဥပမာနောက်ဆုံးကောင်ကိုကျွန်တော်လုံးလိုက်မယ်နောက်ဆုံးကထော်နစ်ကော့ဟိုးနေနဲ့ပြန်ချလိုက်ပါဆိုတော့ကျွန်တော်ဟိုးလို့ရွေးမယ်ဆိုတော့မတ်စစ်ကိုနှိမ့်လိုက်တယ်ဟိုးလို့ဖြစ်သွားပြီအော်ထော်နစ်ကော့ဒါထော်နစ်ကော့ကိုကျိုးပြီးတော့ချထားလိုက်အော်ထော်နစ်ကော့ကရှေ့ကသူ့ရဲ့အမြင
ဒါဒါရထားတာပေါ့နော်ဒါ G ပေါ့ဒီ G ပေါ့ထားလိုက်ပါတော့ဟုတ်ကဲ့ဒီ G ဒီ G မကောင်းဘာဆိုဒါ contrary motion ဖြစ်အောင်ဒီ G သုံးလိုက်မယ်နော်အဲဒါဆိုဒါဇာယစဉ်းစားလို့ရပါပြီဟုတ်ကဲ့ဆရာအဲဒါလေးစဉ်းစားကြည့်ကြဆိုအဲ့တော့ဒါအရှိရ fit position နောက်ကကောင်းဒါကို root တော့ပတ်ပေးရမယ် root ဆိုရင်ကျွန်တော် C chord ရမယ် C chord ရမယ် quarter note ဖြစ်အောင်ကျွန်တော် number 4လေးပြန်နေလိုက်တယ် quarter note quarter note ဖြစ်သွားပြီအာ C chord ရမယ် C chord bass တာမို့ရမယ်မဆိုး C chord နော်နောက်တစ်ခုက third ဆိုရင်တော့ A minor ဆိုရင် bass ကဝေးသွားမယ်အပေါ်တက်လဲဆက်ကလည်းဝေးသွား position နေလဲဆိုတော့ C chord ကမဆိုးဟာ inversion နေလဲစဉ်းစားမယ် inversion ဆိုရင် C ဒါကို root ထားမယ်ဆိုရင်ဒါ C chord ဖြစ်ပြီးတော့ E bass E ရမယ်ဘေးစတန်းသွားမယ်ဘေးစတန်းသွားတော့ကျွန်တော်မလို့ဘလို့ပါကွန်ထရီမိုးရှင်းရနိုင်တယ်ဆိုတော့ကွန်ထရီမိုးရှင်းပဲဦးစားပေးရမှာဒါ fifth နေနဲ့ထားမယ်ဆိုလည်းထိုးနေတကောင်မှ F ကောက်ရပြီးတော့ဘေးစ A ရမယ်အဆင်မပြေဘူးအဲ့ position ကအကောင်းဆုံးအဲ့ inversion လုပ်တိုင်းလည်းမကောင်းဘူးကျွန်တော် position ကတော့ position ကဘေးဆိုအထပါပြေးမယ်ဆိုရင် position ပဲ3ပြေးတယ်ဒါဆိုရင် motion ရကွန်ထရီမိုးရှင်းအကောင်းဆုံးပြုတ်တယ်ဖြစ်တယ်ကွန်ထရီမိုးရှင်းကိုကျွန်တော်အသုံးပြုခွင့်ရပါတယ်အော်နောက်ကောင်ဒါရှိရကောင် root ဆိုဒါကိုကျွန်တော်ကဖြစ်နိုင်ခြင်းတန်းနဲ့ဖြစ်ပေးရမယ်ကျွန်တော်ကခုန second degree second degree ဆိုတော့တခုကိုဖယ်ထားလိုက်တော့တတ်မရတော့ဘူးတတ်မရတော့ဟာ second degree ဆိုခုနပြောလို့ရှေ့မှာ root ယူသွားပြီဒီမှာ root နဲ့ second degree ကိုခုနကိုကြော်စာတွေ့ရတဲ့ဆို root နဲ့ဟုတ်ကဲ့တတ်ပေးရမယ်ဖြစ်ပေးရမယ်ဆိုတော့ဟုတ်ကဲ့မစင်းသာတတ်ကလည်း second degree နဲ့ညီနေအဲ့တော့ position နဲ့ဆိုရင်ကျွန်တော်ကG fit ပြန် fit ကြီးနေပေးတာမို့သွားမယ်เนาะမဆိုးတော့မဆိုးပါဘူးဒါပေမဲ့ဒီမှာ best flow လေးကိုပို့ပြီးတော့ကတ်သွားအောင်လို့ဒါကို fit အနေနဲ့ထားပြီးတော့ inversion ယူလိုက်မယ်ဒါ fit အနေနဲ့ထားတာ GBD ဒီကောက်ကဲ fit ဆိုတော့ကျွန်တော် base က GB ဆိုတော့ B ကို inversion အနေနဲ့သုံးတဲ့အခါကျတော့ GBD ကောက်ကို inversion နဲ့သုံးတော့ B ဖြစ်ရမယ် base ကကတ်လေးနဲ့ဒီမှာကတ်လေးနဲ့အောက်ကိုဆင်းသွားတာပို့ပြီးတော့လှတော့တစ်ဆင့်ပဲ set ပဲ one set ပဲเนาะအဲ့တော့ G ကိုကျွန်တော်ကfit double ကျွန်တော်ကဟုတ်ကဲ့ octave လို့လိုက်မယ်ဒါဒါဆိုရင်ဒါဆိုတော်တော်လေးအဆင်ပြေသွားပြီလေတော်တော်ဟုတ်ကဲ့အော်ဒီဒါနဲ့ဒါနဲ့ဟိုအတခုအဆင်မပြေသေးဘူးခဏလေးဒါဆိုအမှဒါနဲ့ဒါနဲ့ကိုချိတ်ဆက်ပြီးတော့ယူခြင်းရင်ယူခြင်းတော့ကျွန်တော်ကဒါ a minor ရဲ့ fit position ကိုသုံးလိုက်ပါမယ်ဆရာနော်အမေးသေးတယ် fit ဆိုရင်ဒီနောက်ဘက်ကကျွန်တော်က fit ပဲမလွဲတာမချောတာ fit ပဲလို့ရအောင်ပါတပေးထားတာမယ်လို့ဒီက D ဆိုတော့ဒါ fit အနေနဲ့သုံးလို့ရ A minor သုံးလို့မရတော့ဘူး A minor သုံးလို့ရတော့အမှန်တော့ A minor သုံးချင်တာဟာဒီမှာ half ကျွန်တော်နံပါတ်5ကိုနှိပ်လိုက်တယ် half လို့ဖြစ်သွားပြီအမှန်တော့ A minor သုံးမယ်ဆိုဘေးစအရမ်းလာမီဒိုဒီလာဆိုဆိုဒိုအခုလေးသွားမှာအဲ့တော့ A minor သုံးလို့မရအောင်ဒီ melody သူ့ melody ဆိုတော့ကျွန်တော်ကပြင်လို့မရအောင်ပြင်လို့မရတဲ့ခါကျတော့ကျွန်တော်ကဒါကိုဒီမင်းအချားကွက်သုံးအောင်ပေါ့အဲ့တော့ any position သုံးလို့ရတယ်နောက်ကအုံးလေးမှာAny position သုံးလို့ရတယ်အဲ့တော့ကျွန်တော်ဘာသုံးမလဲဆိုရင် third position သုံးမယ်ဆိုရင် C chord ရမယ်အဲ့တော့ C chord ဆိုရင်ဒါမျိုးလေးသွားမှာပေါ့နော်အဲ့ C chord သုံးလို့ရတယ် third position ဖြစ်အဲ့ C position third position သုံးလို့ C chord ရ bass နေတယ်မဆိုး similar motion တော့ဖြစ်သွားတယ်ဒါပေမဲ့ဒီနဲ့ဟိုလေးမော့ဟို off over လုံးမတက်သွားဘူးအဲ့ C ကို third off over လုံးတက်သွားတယ်ပေါ့မရဘူး
fifth position မရအောင် third position မရအောင်ဆိုရင် root အနေနဲ့စဉ်းစားမယ်ဆိုရင်ဘာရမလဲ e ရမယ်အော်ဒီနေရာမှာကျွန်တော်တို့ကခဏလေးဒါ perfect cadence sorry a perfect cadence ဖြစ်နေတဲ့အခါကျတော့ perfect cadence ရဲ့ရှေ့မှာကျွန်တော်ကထော်တစ်ခေါက်ကဲ second number ရှေ့လိုက်ရင်အကောင်းဆုံးပဲလို့ပြောထားတယ်လေဟုတ်လားဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့တော့ဆောက်ပဲလောက်ရမှာပေါ့ဒါထော်တစ်ခေါက်ကို second number ရှေ့တာဒါလောက်ရမှာလွယ်လွယ်လေးဟာနော်ထော်တစ်ခေါက် second number ရှေ့ဖြည့်လိုက်ရုံပဲတော့မလားပြီးသွားပြီဒါဆိုရင်ဒါဆိုရင် control motion ဖြစ်တယ်ဒါ tonic ဒါ perfect cadence လည်းဖြစ်တယ်အဲ့ရှိမှာဘာ precede လုပ်လဲဆိုရင် tonic ကက second motion precede လုပ်လဲကျုံဝင်လိုက်တယ်အဲ့အကောင်းဆုံးပဲလို့သူကပြောလိုက်တယ်သူပြောလိုက်တဲ့အချိန်ကျတော့ဘောင်းဝင်အောင်ကျွန်တော်လုံးနိုင်သွားတယ်ဒါဆိုရင်တော့အဆင်ပြေသွားတော့ဟုတ်ပြီနော်အဲ့နားထောင်ကြည့်ဒါလေးကိုဆိုတော့တော်တော်လေးစင်ပြီ။ဟုတ်နေဆက်။ Okay. ဟုတ်ပြီနော်။ဒီနေရာမှာဒါဒါဒါဆိုအဆူဆူဒိုးဆိုတော့ဘေးဒီနေရာမှာ second နေရာရှိတဲ့သဘောကဟိုသူကသူကဟိုသူ့ရဲ့သူ့ရဲ့ cadence ပေါ့သူ့ရဲ့ resolution ပေါ့ပြန်ပြီးတော့ချရတော့မယ်ဆိုတော့သူကဒီမှာ sign ပြင်းနေတဲ့ပုံစံဖြစ်သွားတယ်ဆိုနှလုံးထပ်သွားတဲ့သဘောကအော်ဒီဆိုတစ်လုံးလဲဆိုတော့သူကဒီ cadence ဒီအတန်ကိုချဖို့အရင်ဒီဟိုဟို remote ဟိုခုနကပြော incline ဖြစ်တဲ့ပုံစံမရှိဘူးဒီဆိုနှလုံးထပ်သွားတဲ့ခါကျတော့ပို့ပြီးတော့ဒီဘုံချဖို့ပို့ပြီးတော့ဒီမှာတည်းကချိုးပြီးတော့သတိပေးနေတဲ့ပုံစံဖြစ်တယ်เนาะအဲ့သဘောပါတယ်အဲ့ဒါအရသာအဲ့ဒါဒီမှာဒီ second number ရှင်းရဲ့အရသာကိုပြီးတာပေါ့နော်အဲ့ second number ရှင်းရဲ့ဘယ်လိုပေါ့ gasp ပေါ့ရှင်းပြောတော့ဟာလာအော်ကျန်တာလေးလှုပ်ထားလိုက်ပေါ့နော်ကဲဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဒီတစ်ပတ်ဒါတော်တော်လေးခေါင်းမူးဝင်မယ်တော်တော်လေးအရသာရှိရဲ့ဟိုပါကွာအခုစမ်းစာလေးလို့လုံးလဲလုံးပြီးွားခေါင်းကြီးွားမှာပေါ့ဟုတ်ပါပြီဆရာမိုက်ွားတော်တော်ယူဖိုရီးယားရလာတယ်ဆရာယူဖိုရီးယားရလာအမျိုးစစ်ကအဲ့ဒါပဲဆရာကိုကဘာပဲဖြစ်ဖြစ်ဒါလေးယူဖိုရီးယားလေးရတော့ဒီနေ့ပျော်ဒီခြေနေမှာပျော်ရတာပေါ့ဆရာဒါချန်နယ်ချင်းအဲ့ဒါလို့ရတဲ့ဒီရတာကလည်းအဲ့ဒါပဲဟုတ်ကဲ့အမ်မျူဇစ်အနိုဖင်နီထွက်လာတော့ဟုတ်တယ်ကျွန်တော်ကြာအဲ့လိုပါဗျာဒီချက်ပြလာတော့ကျတော့မိုင်းတော့ဟုတ်သူက subject ပြောင်းသွားပြီခင်ဗျာနောက်ပိုင်းမှာသူကဒီဥစ္စာပြီးရင် subject ပြောင်းသွားပြီ minor scale ရောတစ်ဖြတ်ပေါ့ဗျာအဲ့ဒါတစ်ဖြတ်သွားတော့ပေါ့အဲ့လိုဖြစ်သွားတက္ကနာဖြစ်သွားတော့နောက်ပိုင်းမှာ data subject ပြောင်းသွားပြီ minor scale ရောက်သွားပြီ chapter 19မှာဟုတ်ကျွန်တော်ကစောကို print လုပ်ထားရဆရာ print တော့တဝက်တိတိမှာအဲ့ဒီ chapter minor scale တိုင်းဒီ chapter ပဲဆရာအဲ့တော့သူကတဝက်မှာတစ်ဖြတ်ဖြတ်ပုံရတယ်ကြည့်ရတာဟာလာဘသူကတဝက်လုထားကျွန်တော်အဲ့စာအုပ်ကိုထူလို့ဆရာကျွန်တော်နှစ်ပိုင်းခွဲပြီးတော့ဟုတ်ပြီဆရာအော်ဟာလာအဲ့တဝက်ပဲဆရာဟုတ်ကဲ့တဝက်ပဲအဲ့ဒါ minor scale မှာ minor scale ဒီတဝက်ပဲဆရာဟာလာကြည့်ရဟာလာအော်ဟုတ်ပြီဟုတ်ကဲ့ဟုတ်ဟုတ်ပြီဆရာကျေးဇူးတင်ပါတယ်ဆရာကျွန်တော်ရန်ဒီနေ့ကတော့အဆင်ပြေသွားပြီဆရာဟုတ်ကဲ့မနေ့ကတော့တော်တော်ရုန်းကန်ရတယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ဝမ်းသာပါတယ်ခင်ဗျားတို့နားလည်တော့ဆိုတော့ဝမ်းသာတယ်ကျွန်တော်ကတရားကျူနာတာပေါ့ဗျာဘာပဲပြောနည်းနည်းပျော်လဲပျော်ရပါလေဆရာနည်းနည်းလေးကောင်းနည်းနည်းကြည်သွားဒီနည်းနည်းကတော့အဆင်ပြေတယ်အဲ့ဒါသီးဖို့အရန်လိုအပ်တယ်နော်အဲ့ဒါပြော music လုပ်နေလူတွေအခုတည်းကဟုတ်ကဲ့ပါဆရာကြည်တွင်းလူရဝေဝါဖြစ်နေကြတော့မယ်အဲ့ဒါကိုစိတ်မကောင်းဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျွန်တော်တို့ကတော့ဆရာရဲ့ဒါလေးကိုဝါသနာပါလို့လုပ်ကြည့်တာလို့အချိန်လေးနည်းနည်းလေးရတယ်အချိန်လေးလုပ်ရတယ်ဆရာမနေ့ကဆိုရင်တော့အဲ့ဟိုအတန်းပထမတန်းဥစ္စာကို harmony လေးကိုကျွန်တော်တင်လိုက်တယ်ဗျာတင်လိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့လိုက်လိုချင်လို့ပြောတာမဟုတ်ကျွန်တော်ကဒူများများတွေ့စေခြင်းပြီးတော့ဟိုဒါကိုဘယ်လိုပြောမလဲဒါကိုဒီရဲ့အရာသာကိုသိပြီးတော့ဒါမျိုးတွေဟိုလေးလာလိုက်စားခြင်းနဲ့စိတ်တွေပေါ်လာအောင်လို့ကျွန်တော်တင်လိုက်တာဒါပေမဲ့ဟုတ်ပါရဲ့ဆရာဟိုကျွန်တော်ပုံတင်တာမှလိုက်ဟိုအများကြီးရအောင်ပဲဒါအဲ့ဒါကိုစိတ်ဝင်စားကြ
ကျွန်တော်အဲ့လောက်စိတ်ဝင်စားတယ်သိမလားဟုတ်အဲ့လောက်ဆရာကျွန်တော်လေးတစ်ခုလောက်ဆရာကိုအကြံလေးပြုချင်လို့ပါဆရာရေဒီနေ့ဆရာတင်သွားတာအရန်ကောင်းပါတယ်ကျွန်တော်တို့ဒီနေ့ခုနပြောသလိုပေါ့ဆရာကျွန်တော်တို့ကဒီနေ့ဆရာဒီပထမလေးပထမဒီ chapter 18ကိုဆရာစတော့ဒီကိုဒီ melody ကို harmonize လုပ်တဲ့ခါကျတော့ကြောင်းနေရှင်း note တစ်လုံးချင်းတင်းနဲ့တစ်လုံးတက်ပြီးတော့ရှင်းပြသွားတယ်ပေါ့နော်ဆရာကျွန်တော်တို့လည်းဆရာလည်းအဲ့လိုလေး explanation လေးပေါ်ဆရာဒါနည်းနည်းလေးပေါ်တော့ဘူးဆရာ Facebook မှာ modi လေးရအောင်ပေါ်ဒါဒီလိုဘလိုလုပ်တယ်ဆိုတဲ့ဟာလေးကိုအမြင်လေးပေါ်ဆရာအဲ့လိုလေးဆိုရင်နည်းနည်းစိတ်ဝင်စားဆိုတော့ကျွန်တော်ကဆရာဒီနေ့မနေ့ရက်ရှိတော့တော်ညစ်နေတာကျွန်တော်ဆက်တဲ့ရမလားငါမလိုက်နိုင်တော့ဘူးလားမသိဘူးအဲ့လိုဖြစ်တာပေါ်ဆိုတော့ကျွန်တော်ကမခံစိတ်ကလည်းရှိကျွန်တော်က failure လေးဆရာသိပါကျွန်တော်က failure များပြီဆရာဒီ music မှာ failure များတော့ကျွန်တော်တရားကိုမရရအောင်လုပ်တော့မယ်ဆိုပြီးကျွန်တော်ဟုတ်တယ်မနေ့ရက်ကျွန်တော်မအိပ်ပဲနဲ့ဖတ်ရတာဆရာကြီးဟုတ်ဟုတ်တယ်ခင်ဗျာဒါတော့ကမ္ဘာပြတမင်းချတာတော့ကမ္ဘာဒါပြီးအောင်တော့ကမ္ဘာလုံးဝပြင်မယ်လုံးဝမယ်ဆရာဒါကျွန်တော်လုံးဝဆုံးဖြတ်တယ်ဆရာအဲ့တော့ကျွန်တော်အဲ့လောက်ဆရာမလက်ကိုစောကြီးထားပြီးတော့တင်းတန်းကြီးတွင်းတယ်ကျွန်တော်စားထိုင်ဖတ်တယ်ဆရာအဲ့လိုတရားကိုလုံးဝလာဆရာဒါလေးတစ်ခု approval ရသွားရင်ခင်ဗျာတော်တော်လေးအားကိုယ့်အတွက် confidence အများကြီးရသွားပြီ confidence ပါဆရာဘာမှမပြောင်းတင်ပါဆရာဘာမှမပြောင်း confidence